နိုင်ငံတကာပြည်ပလုပ်ငန်းရှင်တွေနဲ့ချိတ်ဆက်နိုင်မှုပြည်တွင်းရှိရှမ်းတောင်လုပ်ငန်းရှင်ကုန်တွေတွေနဲ့ရှမ်းပြည်နယ်အစိုးရအဖွဲ့တို့တွဲဆုံညှိနှိုင်းခြင်းကိုတောင်ကြီးမြို့မြို့တော်ခမ်းမမှာမေလ9ရက်မွန်လွဲ့တနင်္ဂနွေအချိန်ကကျင်းပပြုလုပ်ခဲ့ပါတယ်။ရှမ်းတောင်ကုန်တွေလုပ်ငန်းရှင်တွေနဲ့တွဲဆုံပွဲကိုရှမ်းပြည်နယ်ဝန်ကြီးချုပ်ကအမှတ်စကားပြောကြားခဲ့ပြီးစီမ
ီးဒေတာရင်းစီးပွားရေးလုပ်ငန်းတွေတွင်ကျဲလာဖို့နဲ့တဦးချင်းဝင်ွေတွေတိုးတက်လာစေဖို့အတွက်ပြည်ရေးပြည်ပထိုင်းတရုတ်နိုင်ငံတို့ကလုပ်ငန်းရှင်တွေကိုဖိတ်ခေါ်ထားပြီးဖြစ်တယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့စီမံကိန်းနှင့်စီးပွားရေးဝန်ကြီးဦးစိုးညွန့်လင်ကပြောပါရယ်တိုင်းပြည်ရဲ့စီးပွားရေးမြင့်တင်ရန်ရဲ့တစ်ချက်ကြီးရတယ်နောက်တစ်ချက်ကအိန္ဒိယချင်းနိုင်ငံတွေဖြစ်တဲ့တရုတ်တို့ထိုင်းတို့မှာကျွန်တော်ရှမ်းပြည်နယ်အစိုးရကရင်းနှီးမြှုပ်နှံမှုတွေကိုလာရောက်ဖို့ဖိတ်ခေါ်ပြီးဖြစ်တယ်အဲ့တော့သူတို့ဝင်လာရင်ကျွန်တော်တို့ဒီကလုပ်ငန်းရှင်တွေကဒီလိုနဲ့ရောင်းပါပေါ့ဒီလိုလုပ်ငန်းရှင်တွေနဲ့ပူးပေါင်းဆောင်ရွက်မှုအနေထားအစဉ်သစ်ဖြစ်အောင်ရယ်ဘယ်လိုပူးပေါင်းဆောင်ရွက်ကြမလဲဆောင်ရွက်တဲ့အခါမှာ corporate governance ပေါ့စုပေါင်းစွမ်းအားနဲ့စုပေါင်းပြီးတော့အကျိုးစီးပွားရအောင်ဘယ်လိုပူးပေါင်းဆောင်ရွက်မလဲဆိုတဲ့အပွဲရောနောက်တစ်ခုကလုပ်ငန်းရှင်တွေရဲ့ဒုတိယချက်ကလုပ်ငန်းရှင်တွေရဲ့ဒီလိုလုပ်ငန်းရှင်တွေပြင်းပြင်းထန်ထန်စီးပွားရေးလုပ်ငန်းလုပ်ငန်းဆောင်တာတွေလုပ်တဲ့အခါနေနေနေဆောင်ရွက်နေအောင်ကျွန်တော်တို့ရှားပြီနဲ့အစိုးရကနေပြီးတော့ဌာနဆိုင်ရာတွေနဲ့အကုန်လုံးတက်ရောက်ပြီးတော့လိုအပ်ချက်တွေကိုဖြည့်ဆည်းပေးမယ်အကူအညီပေးမယ်အခက်အခဲတွေရှိနေတာကိုလုပ်ပေးမယ်ဆိုရဲကျွန်တော်ပြန်ပြောရရင်အစိုးရရဲ့လုပ်ငန်းရှင်တွေကျွန်တော်တို့ချင်းချင်းနဲ့ပွဲပါရှမ်းပြည်နယ်မှာရင်းနှီးမြှုပ်နှံမှုအတွက်ပြည်တွင်းကုမ္ပဏီတွေပြည်တွင်းပြည်ပပေါင်းစပ်ထားတဲ့ကုမ္ပဏီတွေနဲ့ဘက်ဆောင်ဖွံ့ဖြိုးစီမံကိန်းတွေဟာရှမ်းပြည်နယ်အစိုးရနဲ့ MOU လက်မှတ်ရေးထိုးထားကြောင်းနဲ့ထိုင်းမှလုပ်ငန်းရှင်တွေလာကြမှာဖြစ်ကရှမ်းပြည်နယ်အစိုးရမှတရားဝင်ဖိတ်ကြားပေးရမှာဖြစ်တယ်လို့သိရပါဗျ။အဲ့ဒီလိုနိုင်ငံတကာရင်းနှီးမြှုပ်နှံသူလုပ်ငန်းရှင်တွေရောက်လာရင်ပြည်တွင်းရှိရှမ်းတောင်လုပ်ငန်းရှင်ကုန်တယ်တွေနဲ့ချိတ်ဆက်ပြီးလုပ်ငန်းတွေဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဝန်ကြီးဦးစိုးညွန့်လင်ကပြောပါဗျ။တရောက်လာကြတဲ့ရှမ်းတောင်ကုန်တယ်လုပ်ငန်းရှင်တွေကလည်းမိမိတို့သိရှိလိုတာတွေကိုမေးမြန်းတော့ဝေဖန်အကြံပြုတင်ပြတာနဲ့တောင်းဆိုတာတွေကိုပြုလုပ်ခဲ့ကြပါဗျ။အဲ့ဒီလိုတက်ဆိုင်ရာကဏ္ဍအလိုက်စီနွေတင်ပြချက်တွေကိုတီးတန့်ပြန်လည်တင်ပြဖို့နဲ့အသေးစိတ်ဖတ်ရှုပြီးမှဦးစားပေးအစဉ်အလိုက်ဆောင်ရွက်သွားမယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးစိုးညွန့်လင်ကပြောပါရယ်